ဒီနေ့ဆက်လက်တင်ဆက်ပေးကြတာကတော့ကိုမြထုံးကြီးတားတဲ့ကျောင်းဘုံထောင်တာဘသူလဲဆိုတဲ့စောက်မလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်အချမ်းဖတ်သမားတွင်ပုံမှန်လှုပ်လိရှိတာကလူသက်မီးရှုမရင်းကျင်နာလူရဲ့ဓမြတိုက်တာဘာသာရေးနေရာတွင်ကျောင်းတွင်မှာတက်ဆွဲတာပါသူကလူသားအတိုင်းနေအကာအကွယ်ယူတာပေါ့ ဒါမှရန်သူကကုလစီကံရပြန်တိုက်ရင်ော်လို့ရမှာပါဒါကိုအစမ်းဖက်အဖွဲ့တွေကအမေရိကန်တပ်တွေကိုတိုက်ရမှာအာဖဂန်မှာတာလီဗန်နဲ့ဣရက်မှာ ISIS ကသုံးခဲ့ကြတာပါပုံမှန်စစ်တပ်တွေပြည်သူကိုဒါမျိုးမလို့ရပါပြည်သူတွေကရန်သူကပြစ်နေရင်အောင်အေးခံပြီးပြန်မပစ်ရပါဘူးဒါပေမဲ့မင်းအွန်လိုင်းဖက်စစ်တက်ဟာတာလီဗန်အစမ်းဖက်အဖွဲ့နဲ့ ISIS လုတ်တယ်လို့မျိုး ဖက်စစ်နဲ့နာဇီတက်ကလုတ္တလို့မျိုးလုတာတွေ့ရပါတယ်။ရခိုင်ကကချင်းကရင်ဒေသတွေမှာလုလေရှိပေမဲ့စာရေးသူတို့ကအနေနဲ့အစိုးရတက်အပြီးမှာအကျင့်ပြောင်းသွားပြီလို့ထင်ခဲ့ကြပါတယ်။ဒါပေမဲ့မင်းအွန်လိုင်းဖက်စစ်တက်ဟာထိုပုံစံကိုရခိုင်ဒေသကိုရိုးတွေကိုဆက်လုတာတွေ့ရပါတယ်။မင်းအွန်လိုင်းဖက်စစ်တက်ကပြောလို့ရှိတာကသူတို့ကသူတို့စာတင်ကြောင်းတွေအိမ်ွေစည်းတွေကိုသူတို့ဖာသာမိရှို့တယ်ပေါ့။ ဆိုင်တူတို့ရောရခိုင်တိုင်းသားတွေရောကအစာပိုင်းမှာမင်း online ရဲ့ဖက်စ်တက်လိင်နာကိုဝင်လိုက်ကြပါသေးတယ်။နောက်သူကရခိုင်ကမင်းပြမြေပုံမြောက်ဦးမှာအစူဘာဖော်မြူလာအတိုင်းရခိုင်တွေကိုလှုပ်ခဲ့ပါလေ။ဒါပေမဲ့2021 February 1ရက်မှာတော့ရခိုင်ဒေသမှာလည်းလှုပ်ခဲ့တယ်လို့ယခုရန်ကုန်မြို့နဲ့အခြားပြည်မကမြို့ကြီးတွေမှာပါလှုပ်လာခဲ့ပါလေ။လှုပ်လဲလှုပ်နေသေးပါ။စေုံနွေသေးတော့ တဆွေနီးတာပါ။သူကတက်ဆွေးရင်စူပါဒေတာဟာသူစခန်းချရာနေရာမူလူဆေးရိပ်ပြတ်မှတ်ဖြစ်သွားပါပြီ။သူ့ကိုလာတိုက်ရင်သူကကြောင်းကိုလာတိုက်တဲ့ဆိုပြီးអូលុရောက်លុះថាတာပါ။သူ့ရဲ့လှုပ်ရက်နဲ့စိတ်တဲ့ဟာအចမ်းဖတ်တမားပုံပောက်နေတာတွေ့ရမှာပါ။မင်းတဲ့နဲ့ကချင်းဒေတာမှာလူသားတိုင်းတုံးပြီးမင်း online ဖက်စစ်တက်ကစိတ်တိုက်တက်ဟာပုံမှန်စိတ်တဲ့ရှိတဲ့တက်နဲ့မတူပဲ အိမ်တန်အောက်တန်းကြာတာကိုပြနေတာပါခုဘုံထောင်တဲ့ကိစ္စကိုပြန်ဆက်ရအောင်ပုံမှန်မာမင်းအွန်လိုင်းနဲ့ပေါင်းတဲ့ပညာကြီးကျမ်းမာကြီးကညွန်ကျုပ်ညွန်မှုတွေမြို့နယ်မှုတွေရှိပါတယ်ဒါတွေဟာတရဝင်းပြစ်မှတ်ပါဒါပေမဲ့မင်းအွန်လိုင်းကသူ့ရဲ့စရဖကရဲဝင်းဦးကိုညွန်ချပြီးဒီမိုတွေမထောင်တဲ့ចောင်းတွေကိုဘုံလိုက်ထောင်ခိုင်းပါလေ ယေဇက်ကလည်းဆိုတော့ဒီမိုរីကိုတိတ်ခါချဖို့ရေရှားမှာအကျန့်ဖတ်သမားတွေကကြောင်းကိုဝန်းစည်းရင်နိုင်ငံ့သားကသူတို့ကိုတနာအောင်ဖြူဟာကြကြလောက်တာပါဥပမာအနေနဲ့ဘုတထောင်းငားနဲ့ကမာယုကဘုံတွေကဆရဖခကထောင်းတာပါဒီမိုរីသာထောင်းခဲ့ရင်အဆိုပါကြောင်းတွေမှာစစ်ဘုံမိမ့်မဆီယမားတွေကိုထိရမှာပါအဆိုပါနေ့ကသူတို့တက်ကဆီယမားတွေကိုအဆိုပါကြောင်းတွေကိုမတွားဖို့ဆရဖခကဖုံးဆက်ပြောပါတယ် तू ก็บาลุโจติနေတာလေဒါဆိုရင်ဖမ်းလိုက်ပါလားဘုံပေါက်အပြီးမှဘူတထောင်း5 generation z ဆိုပြီးဘုံဖောက် तू ကိုရှုံ့ချတလူနဲ့တက်သေးက generation z အတုကစာထုတ်ပါတယ်ရွေချက်ကဘုံဖောက်ပြီးဒီမိုတွေကိုတိတ်ခါချဖို့နဲ့ထိုเจ้าပြပြီးသူ့တက်ကိုចောင်းနေတယ်တက်ဆွဲနိုင်အောင်มา तू ကအင်မတန်ယုတ်မာသူမို့လို့ तू အတွက်အရှုံးမရှိနိုင်လို့တွက်ထားပုံပါပဲ လူစစ်သားတာသည်တွေတက်တဲ့ကြောင်းဘုံပောက်ပြီးသူတို့တာသည်တွေတေးတယ်ဆိုရင်တော့တမျိုးပေါ့ပြည်သူတွေနေနဲ့မိမိတို့လှုပ်ရှားရှိတာဒံပေါက်ကျွေးရှားရှိသူများကိုဆက်ကျွေးကြပါဥပမာအချို့ဆေးုံအုပ်မန္တလေးဆေးုံအုပ်ဆုစုဒွေးဆိုရင်စစ်ကောင်းစီအတွင်းရေးမှုအောင်လင်းတွေးရဲ့ညမဖြစ်ပြီးအချို့အပေါင်းဆံမာကြီးတွေဆိုရင်ဗိုလ်မူကြီးခေါ်တွေပါဓာရွေကတော့ဒံပေါက်ကျွေးနိုင်အကောင်းဆုံးပါ မိမိကလေးကိုကြောင်းထားမထားကြတော့မိမိဖာသာဆုံးဖြတ်ရမှာလို့ပြောပြရစီနောက်ဆုံးကတော့ပြည်သူသာအဓိကပါရေတော်ပုံအောင်ရမယ်ရုပ်မှာရက်ဆက်အကျမ်းဖတ်စေုပ်စုမုတ်ချကြဆုံးရမယ်